တီလာတော်များကိုခံယူစောင့်ကြည့်ကြရမှာဖြစ်ပါတယ်ဧပရိကပေါင်းသူတော်ကောင်းတို့ခမညာမိမိတို့မှာပါလာတဲ့လက်ကင်ဖုံးများကိုအတန်များပိတ်ထားခြင်းဖြင့်ကုသိုလ်ယူပေးကြပါရန်တလေးတစားမေတ္တာရက်ခံပန့်ကြားအပ်ပါတယ်မိမိတို့နှင့်ပါလာတဲ့ကလေးတငယ်များအတန်ဆူညံခြင်းမဖြစ်စေရန်လဲမိသားစုများမှာဝိုင်းဝန်းထိမ့်သိမ်းဆောင်းရှောက်ပေးပါရန်မေတ္တာရက်ခံပန့်ကြားအပ်ပါတယ်ဆရာတော်တရားဟောနေတဲ့အချိန်မှာအတန်ဆူညံခြင်းမဖြစ်ရအောင်အဓိကအပြင်မိမိပါလာတဲ့ကလေးတွေပေါ့ကလေးတွေငိုတာယူတာအော်တာဟစ်တာစူတာညံတာမျိုးမဖြစ်ရအောင်အဓိကထိမ့်သိမ့်ပေးဖို့လိုပါတယ်။ဘာကြောင့်လဲဆိုလို့ရှိရင်ဆရာတော်ကြီးကအာယုံပြုပြီးတော့ဟောပေးရတာအားလုံးကိုသိစေခြင်းနဲ့စိတ်စေတနာတွေနဲ့ပေါ့နော်။ကျမကြီးကိုမငဲ့ခွဲအသက်ရွယ်မငဲ့ခွဲပဲနဲ့ဟောကြားပေးရတာတာမန်အဖြစ်ဆရာတော်ကြီးကဒီချိန်မှာအဲတွေ့တာတွေရောတရားဟောတာတွေအကုန်လုံးရဏထားတာပါနော်အားလုံးလည်းသိမှာပါသိလည်းသိကြမှာပါသိတည်နဲ့ဖြစ်နေတာမျိုးဆိုတာမျိုးမဖြစ်ရလေအောင်နော်အခုလိုသိလည်းသိရတာနဲ့ကိုကထိန်လည်းမထိန်ဘူးဆောင်းလည်းမဆောင်းဘူးဆိုလို့ရှိရင်ဆရာတော်ကြီးကိုလည်းဂရုကတော့မထားရရောက်တယ်လို့ကိုနဲ့တူလာကြတဲ့ဓမ္မမိတ်ဆွေချင်းချင်းလည်းဂရုကတော့မလေးစားရရောက်တယ်ဒီနေရာဒီဌာနဆိုတာခုလိုကာလမျိုးလွယ်လင်းတကူရောက်ရှိလာကြတာမျိုးမဟုတ်ဘူးပေါ့အခက်ခဲပေါင်းများများစွာကြော်ဖြတ်ပြီးတော့ကိုလည်းလာရတယ်သူများလည်းလာကြရတယ်ဆိုတော့အလုံးအသိပဲเนาะဒါလေးတွေကိုစေတနာထားပြီးတော့အချင်းချင်းကာကွယ်ဆောက်ရှောက်ပေးဖို့လိုပါတယ်နောက်တစ်ခုကတော့ဒါကတော့အသိပေးတာပါသိပြီးသားပုဂ္ဂိုလ်လည်းသိပါတယ်မနေ့ဖန်ဒီကျောင်းတိုက်ရဲ့နှစ်ပတ်လေအခမ်းအနားရှိပါတယ်ရှိချောင်းပြောတာပါเนาะအခမ်းအနားရှိချောင်းပြောတာပါတော့တမျိုးထင်တယ်မှာဆိုလို့ဘာပွဲတွေလုပ်မလဲဘယ်လိုလုပ်မလဲဆိုတော့အဓိကအပြင်ကျောင်းတိုင်းမှာရှိနေတဲ့စာသင်သားတွေရဲ့တနစ်စာကြိုးပမ်းအားထုတ်မှုတွေကိုအတိအမှတ်ပြုဆုချတဲ့ပွဲပါပဲဒါကိုဦးဇင်းတို့အတိုင်းဝိုင်းနေတော့ကျောင်းတိုင်းနေ့လို့ခေါ်ကြပါတယ်နော်ကျောင်းတိုင်းနေ့ကျောင်းတိုင်းရဲ့နှစ်ပတ်လည်ပွဲကိုကျောင်းတိုင်းနေ့လို့ခေါ်ပါတယ်အဲ့တော့14နှစ်မြောက်တနည်းအားဖြင့်14ချိန်မြောက်ကျောင်းတိုင်းနေ့ဖြစ်သွားပါပြီ2012ခုနှစ်4လပိုင်း6ရက်နေ့မှာဖွင့်လှစ်ပြီးတော့ဒီကနေ့2026ဆို14နှစ်ပြည့်ခဲ့ပါနောက်နေ့ဆိုရင်15နှစ်ပြည့်ဆရာတော်ကြီးလည်းကြမ်းကြမ်းမရှိနေမယ်ဆိုလို့ရှိရင်နောက်နေ့15နှစ်ပြည့်မှာတီကားစားမြိုက်စွာစီကားတိုင်းမြိုက်စွာကျင်းပဖို့အစီအစဉ်ရှိပါတယ်အဲ့တော့မနက်ဖြန်ကျောင်းတိုက်ပွဲမှာဆုချမဲ့စာသင်သားပေါင်းက146ပါးရှိပါတယ်သိရှိအောင်လို့နော်ဆုချမဲ့စာသင်သားပေါင်းက146ပါးရှိပါတယ်အဲ့ဒီထဲမှာအစိုးရဓမ္မစရိယဘွဲရက2ပါးအဲ့ဒီ2ပါးကိုအထုပ်ဘက်ဖတ်ကြားပြီးတော့ဂုဏ်ပြုပူဇော်မှာဖြစ်ပါတယ်နောက်သာမဏေကျော်ဒုတိယအဆင့်အောင်တာ2ပါးသာမဏေကျော်ပထမဆင့်အောင်တာက3ပါးအစိုးရအကြီးတန်းအောင်တာ3ပါးအစိုးရအငယ်တန်းအောင်တာ5ပါးအစိုးရမူလတန်းအောင်တာ6ပါးဒါတွေကဆုချမဲ့ပုံကိုယ်တွေဆုချမဲ့ပုံကိုယ်က2ပါး22ပါးရှိပါတယ်ဒါတွေကအစိုးရနဲ့ပြင်ပအသင်းတွေအစိုးရနဲ့အောင်တာမို့ကျောင်းတန်းကနေပြန်လဲပြီးတော့ဂုဏ်ပြုဆုချခြင်းဖြစ်ပါတယ်အဲ့ဒါက22ပါးပါနောက်ကျောင်းတိုက်စာမေးပွဲတိုက်တွင်းမူလာတန်းငယ်တန်းအလက်တန်းအကြီးတန်းစာချတန်းနောက်သာမဏေကျော်တန်းကျောင်းနဲ့မူလာတန်းစသည်အပြင်အောင်တာတွေကတော့125ပါးရှိပါတယ်နှမျိုးပေါင်းရင်146ပါးရှိပါတယ်လို့ဆိုတာကိုအားလုံးเนาะသိရှိခြင်းတဲ့ပုဂ္ဂိုလ်များလည်းရှိကြတာမို့သိရှိအောင်အသိပေးခြင်းဖြစ်ပါတယ်ကဲကြည်မောင်းလည်းခေါ်ပြီပရိသတ်ပေါင်းသူတော်ကောင်းတို့ခမညာသီလဂုဏ်သမာဓိဂုဏ်ပညာဂုဏ်တို့နှင့်ပြည့်စုံတော်မူသောဓမ္မဒါယသာသနာစင်တာတိုက်အုပ်ဆရာတော်ဘုရားထံမှတရဏဂုံ3ပါးနှင့်တကွာအင်္ဂါ9ပါးနှင့်ပြည့်စုံသောဥပုပ်သီလတော်မြတ်ကိုခံယူစောင့်တည်ကြရန်အတွက်ဩကာသကရောကျိုးဖြင့်ညီညာဖြဖြကြောကြပါစို့ခမညာ
ဖရာတရားသံဃာယန္နာမြတ်သုံးပါးမိဘဆရာသမားတို့အားရိုသေမြတ်တို့လက်ဆုံးမိုး၍ရှိခိုးပူဇော်ဖူးမြော်မှန်လျော့ကရောကြရာခြင်းတည်ဟုသောပူဇော်ဝန္တတက္ကိစ္စဂါရဝကောင်းမှုကုသိုလ်ကံစေရနာအထူးအားဖြင့်ယနေ့ယခုပြုလို့အားထုတ်ကြရသောမန္တလေးမြို့ဒေါက်တာဇော်ဝင်းဒေါခင်အေးမြင့်မိသားစုတို့ကဓမ္မဒါယသာသနာစင်တာကျောင်းတိုင်း၌လာစဉ်လာတိုင်း19ရက်နေ့တိုင်းရာသက်ပံအရုံစွမ်းစက္ကလှူဒန်းခြင်းနှင့်ရန်ကုန်မြို့ဒေါက်တာတင်ထွန်းဒေါ်တင်လှသမီးဒေါက်တာစုရင်ထွန်းမိသားစုတို့ကဒေါက်တာစုရင်ထွန်း၏မွေးနေ့အမတရားကုသိုလ်အဖြစ်ရာသက်ပံနှစ်ဆန်း1ရက်နေ့တိုင်းနေစွမ်းအာဟာရတို့ကိုလှူဒန်းစက္ကခြင်းဓမ္မမိတ်ဆွေသူတော်စင်များ၏လှူဒန်းဘွယ်ရာပြပြတို့ကိုလှူဒန်းခြင်းအစရှိသောဒါနကောင်းမှုကုသိုလ်ကံစေရနာနှစ်တေကုမြန်မာနှစ်ဆန်း1ရက်နေ့၌အထူးအားဖြင့်စောင့်တည်အပ်သောသီလကုသိုလ်ကံစေရနာပွားများအားထုတ်ကြရသောဘာဝနာကုသိုလ်ကံစေရနာတို့ကြောင့်မိမိတို့သည်အလိုမရှိအပ်မတောင့်တအပ်သောအနိဋ္ဌဘေဒံယမန်ခတ်သိဘဝတိုင်းကလိုငြိမ်းကြကုန်သည်ဖြစ်၍ဆောင်ထိန်သီလဒါနစာကီပါရမီကုသိုလ်မညင်ညိုပဲဝဘဝတိုးတိုးနဲ့မဖို့နိဗ္ဗာန်ကိုရလွယ်ယူလွယ်မျက်မှောက်ပြုလွယ်နိုင်ကြသည်ဖြစ်ကြပါစေအဟံဗန္တိတိတရဏိနသဟနဝင်္ဂသမနာဂတံဥဘောဒထသီလံဓမ္မံယာသမိအနုဂဟံကတဝါသီလံဒေထမေပန္တိဒုတိယံပိအဟံဗန္တိတိတရဏိနသဟနဝင်္ဂသမနာဂတံဥဘောဒထသီလံဓမ္မံယာသမိအနုဂဟံကတဝါသီလံဒေထမေပန္တိတတိယံပိအဟံဗန္တိတိတရဏိနသဟနဝင်္ဂသမနာဂတံဥဘောဒထသီလံဓမ္မံယာသမိအနုဂဟံကတဝါသီလံဒေထမေပန္တိယမဟံဝဒာမိတံဝတိထနမောတတဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဗုဒ္ဓံတရဏံကိသာမိဓမ္မံတရဏံကိသာမိသံဃံတရဏံကိသာမိဒုတိယံပိဗုဒ္ဓံတရဏံကိသာမိဒုတိယံပိဓမ္မံတရဏံကိသာမိဒုတိယံပိသံဃံတရဏံကိသာမိတတိယံပိဗုဒ္ဓံတရဏံကိသာမိတတိယံပိဓမ္မံတရဏံကိသာမိတတိယံပိသံဃံတရဏံကိသာမိတိတရဏဂမနံပရိပုံဏံဘာနာတိပါတာဝိရမဏိသိက္ခာပရံသမာဓိယာမိအာဒိနာဒါနာဝိရမဏိသိက္ခာပရံသမာဓိယာမိ
အာဗျမစရိယာဝေရမဏိဒိဋ္ဌံပရံသမာဓိယာမိမုဒ္ဒဝါဒာဝေရမဏိဒိဋ္ဌံပရံသမာဓိယာမိသုရာမေရိယမေဇပမဒဌာနာဝေရမဏိဒိဋ္ဌံပရံသမာဓိယာမိဝိဂာလဘောဇနာဝေရမဏိဒိဋ္ဌံပရံသမာဓိယာမိနေသာဂီတဝါဒိတဝိတုကဒသနာမာလာကန္ဒဝိလေပနာဓာရဏမန္ဒနာဝိဘူဒနဌာနာဝေရမဏိဒိဋ္ဌံပရံသမာဓိယာမိဥဇာတယနာမဟာတယနာဝေရမဏိဒိဋ္ဌံပရံသမာဓိယာမိမေတ္တာသဟဂတိနာစေတသာသဗ္ဗပါဏဗုတေတုဖရိတဝါဝိဟရဏံသမာဓိယာမသဗ္ဗပါမေတ္တာသဟဂတိနာမေတ္တာနှင့်ရှင်သောစေတသာမေတ္တာစိတ်ဖြင့်သဗ္ဗပါဏဗုတေတုခတ်သိမ်းဥဒ္သောအလုံးစုံကုန်သောတတဝါတို့အပေါ်၌ပရိတဝါဖြန့်နှံ့၍ဝိဟရဏံနေထိုင်ကြောင်းဖြစ်သောဘာဝနာအကျင့်ကောင်းကိုသမာဓိယာမကျင့်သုံးခံယူစောင့်တည်ပါကုန်၏အရှင်ဘုရားခန္ဓာ၅ပါးယုံနံတရားတို့သည်အမြဲမရှိအနိစ္စတို့ဘာတကားဆင်းရဲအစုဒုက္ခတို့ဘာတကားအစိုးမယအလိုသို့မလိုက်အကြိုက်သို့မပါအနတ္တတို့ဘာတကားတိတရဏိနအပေပိကြီးတာစီပေတဘုရားတရားသံဃာတိဟုသောတရဏဂုံ၃ရနှင့်သာတကဝနဝင်္ဂသမနာကတံအင်္ဂါ၉ဓာန်နှင့်ပြည့်စုံသောဥပောဒထသီလံဥပုပ်သီလတော်မြတ်ကိုနာရုကံရိုးရိုးသေးသေးလေးလေးစားစားကတ္တဝမပြောင်းမကြားရအောင်စောင့်တည်မှုပြုကြကုန်သည်ဖြစ်၍တုံးမေတင်သူတော်စင်ပေါင်းတို့သည်အပမဒေနဤယနေ့ယခုစောင့်တည်လိုက်သောကိုပါသီလသည်ငါတို့ဤခါဟုပစိုးကဲ့သို့မြဲမြံစွာစောင့်တည်ကြရမှာပါရကားဟုသောတတိတရားဖြင့်တမ္ပါဒေထကိုစီကိုငါပြည့်ဝလုံးချုံဆောင်ထိန်နိုင်ကြစေကုန်လော
ကျေးဇူးရှင်ဆရာတော်ဘုရားဆရာတော်ဘုရားကြီးမွတ်ကြားချီးမြှင့်တော်မူမည်မြန်မာနှစ်တစ်ကူနှစ်ဆန်းတရက်နေ့အနုမောဒနာဩဝါဒတရားနာယူကြည်ညိုကြပြီးယနေ့လူဒန်းမှုအစုစုတို့ကိုရေစက်သွန်းချအမြဘေးဝေလိုကြသည်ဖြစ်ပါ၍အနုမောဒနာဩဝါဒတရားရေစက်ချတရားဟောကြားချီးမြှင့်ဆုံးမတော်မူပါယံဖရာတပည့်တော်ခြေတော်အစုံဥခ၍ယိုသေးစွာလျှောက်ထားအပ်ပါသည်ဖရာ
ပြောစရာကောင်းတဲ့ကြောင်ကိုနိုင်လို့ပြောကြတာတဲ့တူတယ်မြတ်စွာဘုရားကအဲ့လိုပြောတာပေါ့ဝိပဿနာတရားထုတ်ပြီးတရားတာကြော်လို့ရဲ့အဲ့ဒီညာကောင်းဆုံးရမယ်ဗတ္တဧကရတ္တကောင်းသောတရားရှိသူဆိုတဲ့အဓိပ္ပာယ်ကောင်းသောတရားတာရှိသူကပဲကိုဘယ်သူလဲလို့ဆိုရင်ဝိပဿနာတရားထုတ်တဲ့ပုဂ္ဂိုလ်တို့ဒီလိုဆိုလို့နော်အဲ့တော့ကိုယ်ရဲ့ရွေးချယ်ရပါဒီကနေ့နဲ့ဥက္ကလာတော့တော့ရစစ်စစ်ချက်ကိုနေရောက်လာတဲ့အခါမှာဒီနေ့ကိုအကောင်းဆုံးနဲ့လို့ဖြစ်ပေါ်ရတယ်ဝိပဿနာတရားထုတ်ပြီးတော့နေပဲဆိုရင်တော့ကိုယ်ရဲ့အကောင်းဆုံးနေဖြစ်ပါဝိပဿနာတရားထုတ်တဲ့လာကိုယ်ရဲ့အကောင်းဆုံးလာဖြစ်ပါဝိပဿနာတရားထုတ်တဲ့ရဲ့ကိုယ်ရဲ့အကောင်းဆုံးရဲ့ဖြစ်ပါဝိပဿနာတရားထုတ်တဲ့ညအကောင်းဆုံးညဝိပဿနာတရားထုတ်ပြီးတော့နေတဲ့အချိန်ကအကောင်းဆုံးအချိန်ဖြစ်ပါအဲ့တော့အဲ့ဒါကိုပြတ်သွားပြဆိုလို့ရအဲ့တော့ဗတ္တိကရတ္တတုတ်ကကာတာလေးနဲ့ပြတ်သွားပြကဟောတာကာတာလေးနဲ့ဟောခဲ့တာဖြစ်တယ်အဲ့တော့အဒီကာတာလေးတွေကိုအကျဉ်းချုပ်နေကြည့်အောင်နော်ပထမဆုံးကာတာကအဒီတံနာနောကပေယနပတိကိင်ကေအနာဂတံယတတိတံပေနန္တံအပတိသနာဂတံဒါပထမကာတာအတိတံနာနာကပေယဆိုတာအတိတ်ကအတွေ့အကြုံတွေကိုပြန်ပြီးတော့တဲ့တန်တာပတိတဲ့အတိတ်ကိုပြန်ပြီးတော့အချိန်မပြုံးနဲ့လို့ပြောတာတော့ကလူတွေကအတိတ်ကိုစပြုံးပြန်တတ်ကြတယ်ပစ္စုပန်ဖြစ်နေတဲ့ပေါ်မှာကြည့်ပြီးအတိတ်ကိုပြန်နေတတ်တယ်အမြဲတမ်းအစောပြကအကျိုးရှိအောင်အတိတ်ကိုပြန်လို့အကျိုးတစုံတရားရမလားလို့ဆိုမရဘူးလို့ပြောတာကိုယ့်အတွက်ကိုပြောတာတော့ကြသမိုင်းစရာတွေကအတိတ်ပဲပြန်ရဘူးဆိုသမိုင်းနဲ့ပတ်သက်ပြောတာမဟုတ်ဘူးအဲ့ဒါလည်းသဘောပေါက်ရပါတော့အတိတ်ပဲပြန်ရင်သမိုင်းပဲတော့သိပါတော့အဲ့ဒါသမိုင်းစရာရဲ့အလုံးဝိပဿနာတရားတော့ပဲဆိုရင်တော့အတိတ်ပဲပြန်နေပေါ့နော်အတိတ်အတိတ်ကအာယုအတိတ်မှာဖြစ်ခဲ့တဲ့ကန္နာအတိတ်တုန်းကဘဝတွေပြီးခဲ့တဲ့ကန္နာပြီးခဲ့တဲ့ဘဝပြီးခဲ့တဲ့အချိန်တွေကိုနာနောကပေယနောက်ကြောင်ပြန်ပြီးတော့သွားမနေပါနဲ့နောက်ကြောင်ပြန်စဉ်းစားမနေနဲ့ချိန်ကုန်တယ်ဘာဖြစ်လို့တော့ဆိုတော့ယတတိတပေနန္တဒိဆိုတာကုန်ခဲ့ပြီတဲ့မရှိတော့ဘူးအဒိဆိုတာပြီးခဲ့ပြီဘာတကူမှမရှိတော့တို့ငယ်ငယ်တော့ပါလေလှုပ်တဲ့ရတယ်လှုပ်တဲ့အခုမှမဟုတ်တော့ပြောကြတယ်ပေါ့လားငယ်ငယ်တော့ပါလှုပ်ခဲ့ရတယ်ပြန်ပြီးတော့တွေးပြီးစမျိုးပြန်အဲ့ဒါတွေကပြီးခဲ့ပြီတဲ့ခုရှိတာပါမဟုတ်တာ
ပြောနေအခုလက်ရှိတွေမသိလိုက်ပဲနေပါပေါ့မဟုတ်လားအတိတ်ကြောင့်ကိုပြန်ဆဲစားနေအခုလက်ရှိပါဖြစ်တယ်ဆိုသိပါမလားမသိတာပြီးခဲ့တာကိုပြန်လုံးလို့လည်းပါမရတော့ဒါကြောင့်မို့စက်တတိတံပိတံတံအတိတ်ဆိုတာကုန်ခဲ့ပြီတဲ့မရှိတော့ဒါကြောင့်မို့အတိတ်ကိုပြန်ပြီးတော့ချိန်ပြုတ်နေတယ်ဓပတိကေကေအနာဂတံမရောက်သေးတဲ့အနာဂတ်ကိုလည်းပဲမျောလင်းတောင်းတပြီးတော့မနေတယ်တချို့စိတ်ကူးရင်တဲ့လူတွေကမရှိသေးတာကိုတွေးပြီးတော့စိတ်ကူးရင်တတ်တယ်အဲ့စိတ်ကူးရင်မှုကလည်းနဲ့ရဖို့စိတ်ကူးရင်ပြီးတော့ရံပြတဲ့အသည့်တရားဖြစ်တတ်တယ်ငါတိပေါက်ရင်မလုပ်ပဲစိတ်ကူးရင်အဲ့ဒါကောဒီမှာမပေါက်သေးတဲ့လူတယောက်ကလည်းမင်းဒီပေါက်ရင်ငါ့ကို1000လောက်ချီစားမှာပဲချီနိုင်မလဲကွာမပေါက်သေးတဲ့ဒီတော့ချီတဲ့သူကလည်းလာချီတယ်ငါ့ကို1000လောက်ချီပါလို့ပြောရပြည့်ကြပေးနိုင်မပေးနိုင်ဘူးဆိုရပြည့်မပေးနိုင်တဲ့ပစ္စည်းကလည်းရှိသလားဆိုမရှိဘူးစိတ်ကူးတဲ့ကပဲလောကလူတွေဖြစ်နေတာစဉ်းစားကြည့်အဲ့တော့အနာဂတ်ကိုမြောက်နေပြီးတော့တောက်တာမနေနဲ့ဘာဖြစ်လို့တော့ဆိုအပတ္တိသအနာဂတအနာဂတ်ဆိုဖြစ်ပါဖြစ်မလားသေးတာသိမှမသေးကြတာမသေးကြတာကြီးကိုသွားပြီးတော့ပြတ်တာတဲ့လို့လကားပဲပေါ့ဟုတ်တယ်မလားဝိပဿနာတရားတော်လို့ရှိရင်အတိတ်ကိုလည်းမမျောနဲ့အနာဂတ်ကိုလည်းမတန်တာနဲ့အနာဂတ်ဆိုတာမရောက်သေးဘူးတဲ့အပတ္တိသအနာဂတအဲ့ဒီအိဗယ်ပြောတာအနည်းချုပ်ပြောလိုက်မယ်အတိတ်ကိုပြန်ပြီးတော့လေတန်တာမနေနဲ့အနာဂတ်ကိုမျောပြီးတော့လေပဲစိတ်ကူးရင်မနေနဲ့အတိတ်ဆိုတာပြီးခဲ့ပြီအနာဂတ်ဆိုတာမရသေးဘူးမရှိတာနဲ့မရသေးတာတူတူပဲပေါ့လားတိတ်ကတော့မရှိတော့အနာဂတ်ကမရသေးဘူးမရှိတာကိုအနည်းချုပ်ပြောလိုက်ပဲစေမရှိတာကိုရှိလုပ်ပြီးတော့ချိန်ပြုံးမနေနဲ့လို့ပြောတာပဲရသော်ဗျာရဲ့အိဗယ်နော်တိတ်ကပြီးခဲ့ပြီပြီးခဲ့လို့မရှိတော့ဘူးအနာဂတ်ဆိုတာမဖြစ်သေးဘူးမဖြစ်သေးလို့မရှိသေးဘူးအဲ့ဒါတွေအတွက်ချိန်မပြုံးနဲ့စုပ်ပြီးတော့မလုပ်ရမလဲပစ္စုပန်နိစ္စယောဓမ္မတတဝိပတ္တိအတံဣရံအတံကုပ္ပံတံဝိတောမတုပြောပစ္စုပန်နာဓမ္မအခုလက်ရှိရတာတဲ့ဘဝလက်ရှိဖြစ်နေတဲ့ကန္တာလက်ရှိဖြစ်နေတဲ့ယုံနဲ့နာအဲ့ဒီတရားတွေကိုသာလေဖြစ်ကြိုက်သုံးဖို့ပဲနေရာမှာနေဖြစ်ကြိုက်ကလေးတွေကိုဝိပဿနာရှုပါလို့ပြောတာလက်ရှိတဲ့ပေါ်မှာဝိပဿနာရှုပါပစ္စုပန်နိစ္စယောဓမ္မဆိုလို့တဲ့အိဗယ်ကအတိတ်အနာဂတ်ကိုမမျော်လင့်မတောင်းတရဘူးဆိုရင်ဘာလို့ရမလဲပစ္စုပန်လက်ရှိကိုသေချာစဉ်းစားပါလို့ပြောတာ
လက်ရှိဘဝကိုပဲစိတ်ညစ်သုံးသပ်ပါဝိပဿနာတရားတော်မသုံးနိုင်ရင်ဘာဖြစ်တယ်လဲအတ္တဣရအတ္တကုပ္ပံတဝိတောဘဒုပြုရဲ့လက်ရှိပိစုပန်ဘဝကိုစိတ်ညစ်သုံးသပ်မှုမရှိလို့ရှိရင်တွေ့တာဘူးတွေကလာပြီးဆွဲသွားလိုက်ပဲမရွေ့တဲ့အပြစ်တွေကလာပြီးတော့နောက်ဆက်သွားလိုက်ပဲလက်ရှိခန္ဓာကိုယ်ပေါ်မှာတွေ့တာမှုတွေဆွဲလာမှုတွေဆွဲသွားနိုင်တယ်အဲ့ဒါတွေမဆွဲအောင်ကောက်ွယ်ပါလို့ပြောတာနော်ဘယ်တော့ကောက်ွယ်ရမှာလဲကိုအာယုဇအဲ့ဒါဝိပဿနာတရားတော့ခိုင်းတာပဲဝိပဿနာဖြစ်ခိုင်ယုံနာနေရဝိပဿနာမရှိရင်ဘာဖြစ်တော့ဖြစ်လာတဲ့အာယုံကလက်သက်เสียဆိုရင်တွေ့တာဘုရားဖြစ်သွားတယ်မလက်သက်เสียဆိုရင်အလိုမချမှုဒေါသဖြစ်သွားတယ်အဲ့ဒါကိလေသာတွေဆွဲဆောင်မှုပါသွားတယ်လို့ခေါ်တယ်ကိုယ့်ရဲ့စိတ်ဓာတ်လေးကပြည့်စည်သွားတယ်အဲ့တော့ဝိပဿနာတရားဟောတာအဲ့မြတ်စွာဘုရားရှင်းရှင်းနေပဲအဲ့ဒါကိုမရှိရင်တဏ္ဍာဒိဋ္ဌိဝင်သွားပဲဝင်သွားလို့ရှိရင်တဏ္ဍာရဲ့တွေ့တာဆွဲလမ်းမှုဒိဋ္ဌိရဲ့မာရွေးစွာဆွဲလမ်းမှုဒီနှစ်ခုနဲ့ဒုက္ခရောက်သွားမယ်အဲ့ဒီကိလေသာတွေဖြစ်ရင်နတ်ကအကုသိုလ်ကတွေလိုက်လာဟုတ်ကဲ့ဥပမာကြည့်အောင်ဖြစ်ကြနေပါကြည့်ပစ္စုပန်ဆိုတာဘာပြောတာလဲအဲ့ဒါလေးကိုပစ္စုပန်က၃မျိုးရှိတယ်ဘဝတကူကိုအတ္တပစ္စုပန်လို့ခေါ်တယ်ပွေလာတဲ့အချိန်ကမသိမချင်းဘဝတကူနေ90တရားနေ90 80တရား80 90တရားနေ90အဲ့ဒီဘဝတကူကိုအတ္တပစ္စုပန်လို့ခေါ်တယ်နော်ဒါကူအတ္တတရားရှိနေတဲ့ပုဂ္ဂိုလ်တွေကကိုဘဝပစ္စုပန်အဲ့ဒီပစ္စုပန်ကတကူနောက်တဲ့ပစ္စုပန်ကတန်တတိပစ္စုပန်တန်တတိပစ္စုပန်ဆိုတာဖြစ်စဉ်တကူမပြီးသေးတာအခုတရားနာနေကြတယ်တရားဟောနေကြတယ်ဒါဖြစ်စဉ်တကူပဲစနာရေးအတွင်းဒီဖြစ်စဉ်ကရှိနေစနာပြီးသွားပြီအဲ့ဒါကိုတန်တတိပစ္စုပန်လို့ခေါ်တယ်ကဏပစ္စုပန်ဆိုတာတော့ဖြစ်ကြိုက်ကလေးသူကြတော့ဒုဒုလေးဖြစ်ကြိုက်ကလေးစက္ကန့်ပိုင်းပဲပြည့်နေပိုင်းစက္ကန့်ဖြစ်ရင်ပြည့်လိုက်တဲ့ကြိုက်လေးအဲ့တော့ဝိပဿနာရှုတာတန်တတိပစ္စုပန်နဲ့ကဏပစ္စုပန်အဲ့ဒီတကူရှုကဏပစ္စုပန်ဆိုတာဖြစ်ကြိုက်ကိုစိတ်နဲ့ဥပမာပဲဖြစ်ကြိုက်စိတ်လေးကိုနောက်စိတ်တကူကရှုလို့မရဘူးစိတ်ကပါဆိုတပြိုင်တည်းနှစ်ခုမဖြစ်ဘူးရှုတဲ့စိတ်နဲ့အရှုခံစိတ်ကတပြိုင်တည်းမဖြစ်ဘူးအရှုခံစိတ်ဖြစ်ပြီးတဲ့အခါမှာရှုတဲ့စိတ်ကနောက်ကလိုက်တာအဲ့ဒါကြောင့်ဘုလို့ကဏပစ္စုပန်မရဘူးရုပ်ကြတော့ရနိုင်တယ်ရုပ်ဖြစ်တဲ့အခိုင်ကလေးကိုအသိစိတ်ကလိုက်ရုပ်ကိုရှုလို့ရနတ်ကြကြတော့ရှုလို့မရဘူးဘာကြောင့်ရှုမရတာဥပမာပေးနေရှိတယ်ကိုယ်လက်ညှိုးလေးတစ်ချောင်းတောင်းတာ
အဲ့ဒီတောင်းတာတဲ့လက်ညှိုးရဲ့အဖျားကိုအဲ့ဒီလက်ညှိုးနဲ့ကိုင်လို့ရမှာအဲ့ဒါစိတ်ကိုစိတ်နဲ့ရှုလို့မရဘူးဆိုတာကိုပစ္စုပန်ကိုင်လို့မရဘူးဆိုတာပြောတဲ့ဥပမာပဲကိုယ်လက်ညှိုးပြားကိုဒီလက်ညှိုးပြားနဲ့ပြန်ကိုင်လို့မရဘူးပြန်ထိလို့မရဘူးရုပ်ကြတော့ရတယ်လို့ပြောလို့ရတယ်ဖြစ်ကိုင်ဆုံးခြင်းဆုံးလို့ရတယ်အဲ့တော့ဖြစ်ကိုင်လို့ဆိုဒီမှာတန်တဲ့ဒီပစ္စုပန်ကိုပြောတယ်လို့မှတ်ရတော်တော်များများမပြီးသေးတဲ့အချိန်မှာဖြစ်နေတာရှေ့ကဖြစ်သွားတာနောက်ကလိုက်သိနေတာအဲ့ဒါဟုတ်တယ်ပစ္စုပန်လို့ခေါ်တယ်အဲ့ဒီပစ္စုပန်ဖြစ်နေတဲ့အခိုင်မှာရှိတဲ့ရုပ်တရားနတ်တရားတွေကိုဝိပဿနာရှုပါဝိပဿနာရှုတော့ဘယ်လိုရှုမလဲနမူနာတကူကြည့်အောင်ကိုမမျက်စိရှိနေတယ်လူကလည်းမျက်စိဖွင့်တာတယ်အစင်အာယုတကူကလည်းမျက်စိမှာပေါ်လာတယ်မျက်စိနဲ့အစင်အာယုစုံသွားတယ်စုံလိုက်တဲ့အချိန်လေးစကူဝိညာဉ်စိတ်လေးဖြစ်လာမြင့်သိစိတ်လေးဖြစ်လာအဲ့ဒီသုံးမျိုးပေါင်းပြီးတော့အာယုနဲ့ထိတွေ့မှုပတ်သက်စိတ်ကစားမှုဝေဒနာဒါဖြစ်လာစတိုက်ဖြစ်လာနော်အဲ့ဒါလေးတွေကိုကြည့်ပြီးတော့ရှုပါဒါကမျက်စိနဲ့ဖွင့်ကြည့်တဲ့အခါကိုပြောတာနာကောင်းတဲ့ဘေးကသမလနေကြတယ်နာနဲ့အတန်းဆုပ်လိုက်တဲ့အခါဇာတိစိတ်တွေပေါ်လာတယ်အဲ့ဒါလေးကိုတတိတာနှကောင်းကအနံ့ရတယ်အနံ့ကနှကောင်းနဲ့တီးလာတယ်နတ်သိစိတ်တွေပေါ်လာတယ်ဖြစ်လာတာလေးကိုတတိတာလျာရှိတယ်လျာကအရာသာပေါ်တယ်ယသိစိတ်တွေပေါ်လာတယ်အဲ့တော့ကိုတတိတာကန္နာကိုကတီးနေတာကိုကြည့်လိုက်တယ်မာတယ်ပြောတယ်ပူတယ်အေးတယ်တီးတဲ့နေရာနဲ့တပည့်တတိပြုတ်လိုက်ရင်တီးသိစိတ်ဖြစ်လာတယ်အဲ့လိုဖြစ်နေတာပဲအဲ့ဒါတွေမသိလိုက်တာပဲရှိတယ်ဖြစ်နေတာပဲမြဲတာအဲ့တော့ကပ္ပတန်တိုင်နေတဲ့တွေ့ကြတော့မျက်စိကလည်းမိတ်တာတယ်နာကလည်းကိပဆိုင်တော့နှကောင်းကလည်းကိပဆိုင်ရှားကလည်းစားနေတာမဟုတ်တော့ခဏကိုထိနေတာရှိတယ်နော်အာယုတကူတော့ကိုလာထိတာရှိနိုင်တယ်စိတ်ကူးတယ်မပေါ်လာတဲ့အယုတ်နဲ့ရှိနိုင်တယ်အဲ့ဒီပါလည်းပဲကိုယ့်ရဲ့မနာဆိုတဲ့စိတ်ရဲ့အာယုတ်ရဲ့ဆုံးလာတဲ့အခါမှာဇာတိစိတ်တကူပေါ်လာစိတ်ကူးတယ်မပေါ်လာအဲ့ဒီပေါ်လာတဲ့အခိုင်လေးမှာရှုရသိရမယ်ဆိုတော့အဲ့တော့တခုပြောပြမယ်ကော်ပီတောက်နေတော့ဝိပဿနာမလို့ရှုနော်ကော်ပီကြိုက်တဲ့လူတွေကော်ပီတောက်နေကြတဲ့တပည့်စာရဲ့နဲ့ရှုလို့ရတယ်ကော်ပီတောက်ရေးတကလည်းတောက်မချင်နဲ့ကော်ပီကွက်ကလေးကော်ပီတော့တောက်တဲ့ဆိုရင်ကော်ပီကွက်လာချပေးပြီးဖြုတ်ပြီးတော့သပွဲပေါ်ရောက်နေပဲစိတ်ဖြစ်လာမျက်စိကကော်ပီပကံကိုမြင်မိမလားအဲ့တော့မျက်စိရဲ့ကော်ပီပကံဆိုတဲ့စိတ်ရဲ့မြင်သိစိတ်ရဲ့ဖြစ်သွားတယ်မတော
တော့ရသေးဘူးပြီးတဲ့အခါကျတော့ကော်ဖီပကံလေးကိုမှားပြီးတော့ပဇာနာတေးလိုက်တဲ့အခါကျတော့ကော်ဖီနံလေးကနှကောင်ထဲဝက်သွားတယ်ဘသူကစားပြတော့အနံကရဲ့နှကောင်ထဲရောက်တယ်အဲ့တော့အနံကကာဏပတာအနံနဲ့မှဝင်တဲ့နေရာကကာဏပတာအနံကကာဏယုတ်နှကောင်နဲ့အနံနဲ့စုပ်လိုက်တဲ့အခါမှာကော်ဖီနံကိုတီးတဲ့စိတ်တွေပေါ်မလာအဲ့ဒီပေါ်လာပြီးတဲ့အခါအတွေ့အကြုံရကော်ဖီနံလေးကသင်းလိုက်တာဖြစ်တာလောဘလေးဝင်လာကောက်တော့အနံ့နဲ့တည်းပဲလောဘဖြစ်သွားလောဘဝင်လာတော့တိတ်တာနော်အဲ့ဒီအချိန်မှာမတော့ရသေးဘူးအနံ့မဲ့ရသေးတယ်အဲ့ဒီအချိန်မှာတစုံဖြစ်သွားပြီကာဏဝိခြင်းစိတ်ဖြစ်ပြီးတော့အနံ့နဲ့တက်တာဖြစ်သွားပြီပြီးတဲ့အခါကျတော့တောက်လိုက်တဲ့အခါကျတော့ရှားပေါ်ရောက်သွားတယ်ရှားပေါ်ရဲ့မရောက်ခင်လေးပါအဖြစ်တယ်ကော်ဖီကပူတယ်ကော်ဖီကအေးတယ်မလားအနံ့ရပြီကပူအေးကိုတီးတဲ့စိတ်ပေါ်ကော်ဖီကအေးတယ်ပြီကော်ဖီကပူလိုက်တာအဲ့ဒါကြတော့ပူရအေးတာတီးတာကြတော့ထိတိစိတ်ကာယပတာရရဲ့ဘုဒ္ဓဘာယုရဲ့ထိတိစိတ်အဲ့ဒါတွဲပြလာပြီးတော့မှတောက်လိုက်တဲ့အခါကျတော့ကားရဲကျိုးရဲစိတ်နဲ့ဆိုတာသိတယ်အဲ့ဒါကြတော့စီဝပတာရနဲ့ရတယုအဲ့တော့ဘယ်နဲ့တွဲဖြစ်သွားတော့စတော့တာအကြည့်ပဲဆိုရင်ကာဏပတာရကာဏယုကာဏဝိညာဉ်စိတ်နော်ကာယပတာရဘုဒ္ဓဘာယုကာယဝိညာဉ်စိတ်ပြီးဆိုမှစီဝပတာရရတယုစီဝဝိညာဉ်စိတ်ဖြစ်တယ်စိတ်ကြောင့်ကိုပြတ်တတ်သွားပြီအဲ့ဒါတွေအကုန်သိအောင်ရုပ်ဆိုင်ကြည့်လိုက်အဲ့ဒါဝိပဿနာကော်ဖီဖြစ်တော့ဝိပဿနာတရားဆိုဘယ်တရားမဆိုအထောက်လို့ရတတိနဲ့ပညာအဓိကပဲတတိဓာတ်တွေဘို့ပဲပြည့်ပြည့်နဲ့လုပ်ပြီးတော့သိသွားတယ်သိသွားလိုက်တဲ့အခါကျတော့ကြည့်ပထမဆုံးဖြစ်တာကအနံ့ကိုသိတဲ့ခန္ဓာဝိညာဉ်စိတ်ဖြစ်ပြီးပြတ်သွားဒုတိယသိတာတော့အပူအေးကိုသိတယ်ကာယဝိညာဉ်စိတ်ဖြစ်ပြီးပြတ်သွားပြီတတိယသိတာကြတော့အရာသာကိုသိတယ်စိဝဝိညာဉ်စိတ်ဖြစ်ပြီးပြတ်သွားပြီစိတ်ပေါဝိတိစိတ်ပေါနော်ကာဏဝိညာဏဝိတိစိဝဝိညာဏဝိတိကာယဝိညာဏဝိတိစိဝဝိညာဏဝိတိတော့ဝိတိတဲ့ဆိုဖြစ်သွားတယ်အဲ့ဒီနောက်မှာစိတ်ကလိုက်တာတွေရှိသေးတယ်မတော်တော့တာဒါပိစ္ဆာတော်တာကိုပြောတာအဲ့တော့ကော်ဖီတောက်နေတဲ့အတွင်းမှာနေပဲစိတ်ပေါင်းမြောင်များစွာဖြစ်ပြီးပြတ်သွားတယ်ဒါတမဝဖြစ်စေကိုပြောတာကိုသိလိုက်လားမသိလိုက်ဘူးနော်အဲ့ဒီမှာဒီလိုမစင်ရင်ဘာဖြစ်လာလဲနော်ကော်ဖီပကအနံ့လေးကပွေလိုက်တာလို့ဆိုတဲ့အချိန်မဝဲလာလောဘဝဲလာအဲ့ဘာလောဘကိလေသာဖြစ်သွားပြီအဲ့ဒါမဖြစ်အောင်ဒါရဝိပဿနာကိုမကြိုက်တဲ့အနံ့ကြီးဆိုရင်ဒေါသဖြစ်အဲ့ဒါမဖြစ်အောင်ဒါရဝိပဿနာကော်ဖီကြီး
ကြီးကပူးလိုက်တာရှာကိုကျက်သွားတာပဲကော်ဖီကြီးကလည်းအေးနေပြီဘယ်တော့ကဖြောတာမှမသိဘူးကိုမကြိုက်တာကော်ဖီလေးကတော့ပဲကြိုက်တဲ့အခါကျတော့အဲ့ဒီမှာလည်းပဲလောဘဒေါသဖြစ်သွားတယ်ကော်ဖီကချိုချိုလေးကြိုက်တယ်ပြောတာလိုက်တာသိကားနေတော့ကော်ဖီကြီးကလည်းကားလိုက်တာဒေါသဖြစ်သွားတယ်ကော်ဖီလေးကစိတ်လေးခေါင်းလိုက်တာလောဘဖြစ်သွားပြန်အဲ့ဒါမဖြစ်အောင်ဝိပဿနာတရားတော်တာဒီနေ့မှမဖြစ်ပါautomatic ကိုဖြစ်သွားတာတော့အဲ့တော့အဲ့ဒီနေရာလေးပါဝိပဿနာရှုရပါကအနန္တနဲ့ပတ်သက်လာလို့ရှိရင်နှကောင်းကလည်းကောင်းတယ်အနန္တကလည်းရှိတယ်အဲ့ဒီနှစ်ခုစုံလို့တိစိတ်နန္တိစိတ်ဖြစ်တာအဲ့တော့နှကောင်းရဲ့အနန္တရဲ့ကအကြောင်းတရားစိတ်တွေကကျိုးတရားနော်ဒီသူ့ဘာသူဖြစ်လာတာမဟုတ်ဘူးအနန္တရဲ့နှကောင်းကောင်းတာရဲ့ပေါက်ပြီးတဲ့အခါကျတော့အနန္တရတဲ့စိတ်တွေဖြစ်လာတို့တူပဲရှာကကောင်းတဲ့အရာသာသိတယ်တရားသိစိတ်ဖြစ်တယ်ကတ္တကိုပတ္တရာယုတ်ကကောင်းတယ်ထိတွေ့မှုကရှိတယ်အဲ့ဒါကြောင့်ကာဝိညာဉ်စိတ်ဖြစ်တယ်သူ့ကြောင့်လည်းသူဖြစ်တာအဲ့တော့ဝိပဿနာတရားတော့မလုပ်အောင်နော်သုံးမျိုးတည်းပဲကြည့်ပါဦးနှကောင်းဆိုတာကာယပတ္တရာဆိုတာကံကြောင့်ဖြစ်တဲ့ယုတ်တို့ကံကြောင့်ဖြစ်တဲ့ယုတ်ကလည်းမပြဲဘူးပြစ်ပြီးပြတ်သွားတယ်ဝင်လာတဲ့ကတ္တယုတ်ဆိုတာအကြောင်းလေးပါကြောင့်ဖြစ်တာအဲ့ဒီအနန္တလည်းပဲမမြဲဘူးမမြဲတဲ့ကတ္တပတ္တရာနဲ့မမြဲတဲ့ကတ္တယုတ်ဒီနှစ်ခုကြောင့်ဖြစ်ပေါ်လာတဲ့နန္တိစိတ်ရဘယ်လိုလုပ်မြဲမလဲစဉ်းစားရမှာပြောတာနော်ဒီစိတ်ကအကြောင်းတရားကမပြည့်ရင်အကျိုးတရားလည်းမပြည့်ဘူးမပြည့်တာကိုအကြောင်းပြုပြီးတော့ဖြစ်လာတဲ့စိတ်အားဘယ်မှာပြည့်ဥပမာပဲအမေဖေကသိတတ်တယ်သိတဲ့အမေဖေကပွေးတာတဲ့သာသမီမသိတာပဲရှိမလဲအဲ့ဒါကိုမြတ်စွာဘုရားအဋိစ္စသဗ္ဗုတ္တကုတောဒိစ္စဘဝေတတိအနိစ္စဖြစ်တဲ့အကြောင်းတရားကြောင့်ဖြစ်လာတဲ့အရာဝတ္ထုသည်ဘယ်မှာနိစ္စဖြစ်ပါမလဲအဲ့ဒါဝိပဿနာဉာဏ်စိတ်နဲ့တော့တရားနော်ဩဒါတဲ့အမေကပွေတယ်ကိုလည်းဩပါပဲနာတဲ့အမေကပွေတယ်ကိုလည်းနာသေတဲ့အမေကပွေတယ်အဲ့တော့မပြည့်တဲ့အကြောင်းတရားကိုဆွဲပြီးဖြစ်လာတဲ့အရာဝတ္ထုသည်ဘယ်ပါလိမ့်မြဲပါနဲ့အဲ့ဒီလိုအသိပညာနဲ့ဆင်ញနိုင်ရင်တော့ကစားမွေးလာတော့နားလေတော့တဘာဝနားလေအဲ့ဒါကိုပြောတာပစ္စုပန်ဆက်ဆက်ပစ္စုပန်တရားပေါ်မှာဝိပဿနာရှုပါနော်မြင်ကြိုက်ပေါ်မှာပြည့်တဲ့အောင်ကြည့်ပါကြားရင်ကြားတဲ့အကြောင်းအရာနဲ့ပတ်သက်ပြီးကြည့်ပါအနန္တရဲ့အနန္တတဲ့ပေါ်မှာကြည့်ပါအရာသာပေါ်ရင်အရာသာပေါ်တဲ့ပေါ်မှာကြည့်ပါတီဆွေတီတဲ့ပေါ်မှာကြည့်ပါစိတ်ကူးရင်စိတ်ကူးချစိတ်တဲ့အရာဘယ်မှမလုပ်ဘူးအလုံးသိနေအောင်ကြိုးစားပါကြိုးစားလိုက်လို့ရှိရင်ဘာဖြစ်သွားကြိုက်တယ်မကြိုက်ဘူးအနုရောဓဝိရောဓကြိုက်တယ်ဆိုတာအနုရောဓလောဘမကြိုက်ဘူးဆိုတာဝိရောဓစัจ တဲ့ဒေါသ
အဲ့ဒါကိုပြောတာမာတတိပရဒတော့ပါဝိတေယလောကေအဘိဇာတော်ပတ္တကပ္ပတာရှုတယ်ဆိုတာရှုနေတဲ့အာယုပေါ်မှာလောဘလည်းမဖြစ်စေနဲ့ဒေါသလည်းမဖြစ်စေဒီဝရဏတရားတစ်ခုမဖြစ်အောင်ပြောတာနော်အဘိဇာဆိုတာကာမိစတတိဝရဏတော်ပတ္တဆိုတာပြပါတာတိဝရဏအဲ့ဒီနှစ်ခုမဖြစ်အောင်ဇဏရိနဲ့ပါတယ်ဒီဝရဏတရားကိုဖယ်တာပဲအဲ့ဒါဖြစ်ရင်ဒီဝရဏတရားတွေရောက်လာပြီးစိတ်ကိုပြောညံ့သွားစေတယ်အတိအကျကိုတုံးတိုင်းသွားစေတယ်အဲ့ဒါကြောင့်မို့ဝိပဿနာရှုတာအဘိဇာနဲ့ပြပါတာတကူတာတာလောဘကိုတာတာအဲ့တော့ကိုယ်ကိုလောက်ရမှာဟုတ်တယ်မလားလောက်ဖို့ပဲလို့တာပါဠိညာတိတွေရှောက်စေစားနေတယ်မြတ်စွာဘုရားကြိုက်တာအဲ့ဒါပဲလူဆိုတာကဲတဲ့သူနိယမနဲ့ငါနိယမနဲ့ညင်ညင်နေကိုယ်အကိုပဲဥစားပေးခြင်းသူများကြတော့အပြစ်ရှာအဲ့ဒါကိုလုံးမဟုတ်ကိုလိုရမယ်လို့ကိုသိနေတဲ့တရားဟုတ်လားပေါ့အပဲချီရကိုကိုရဲဘိစက်ကလက်တွေ့မြင်သိနိုင်တယ်အဲ့ဒါလို့ရှုပါဘိစက်ပနိစာယောတံဆိုလို့တဲ့တဲ့အတိတ်ကိုလည်းမမျောလင်းနဲ့နာကကိုလည်းမတတ်တတ်နဲ့ဆိုရင်ဘာလုပ်ရမလဲပစ္စုပန်ဓမ္မကိုရှုပါဒါမြတ်စွာဘုရားရဲ့အဘောနော်ရှုပါဘယ်တိုင်းတာဒီရှုရမလဲတဏှာလောဘရဲ့ဆွဲဆောင်သွားမှုတော့မလိုက်နိုင်အောင်ရှုပါတဏှာလောဘကြောင့်ပျက်စီးမသွားအောင်ရှုပါအတ္တဟိရာဆိုတာတဏှာဆွဲတဲ့နောက်ပါသွားတယ်ကော်ပီလေးကမွေးလိုက်တာဆိုတဏှာဆွဲတဲ့နောက်ပါသွားတယ်ကော်ပီရတာလေးကစိတ်လိုက်တာတဏှာဆွဲတဲ့နောက်ပါသွားတယ်ကော်ပီကြီးကကောက်လိုက်တာဒေါသဆွဲတဲ့နောက်ပါသွားတယ်အဲ့ဒါလို့မမအောင်လုပ်ပါလို့ပြောတာအတ္တဟိရတဏှာရဲ့ဆွဲဆောင်မှုကိုမခံရအောင်အတ္တကုပ္ပံတဏှာကြောင့်ပျက်စီးမသွားရအောင်တန်တူဝိပဿနာဉာဏ်လေးကိုဝိတွာအသိပညာရှိတဲ့ပုဂ္ဂိုလ်အနုပြုရဲ့တို့ပေါ်အောင်ကြိုးစားပါလို့တမယစွာပြရဲ့လမ်းညွှန်ချက်ပဲရှင်းနေတော့ရှင်းနေလို့ဘုပဲလို့ဘုရားတော့ရှင်းနေပဲအဲ့ဒါဝိပဿနာတရားတို့ပဲအဲ့ဒါကိုမြတ်စွာဘုရားဟောတာအတေညုတ်ကအတေကိုပြန်ကြည့်နေတယ်အနာကကိုပြောလဲမနေနဲ့လက်ရှိကိုင်လေးပါဖြစ်နေတော့သိအောင်လို့သိတဲ့အာယုကိုတဏှာဒိဋ္ဌိရဲ့ဆွဲဆောင်မှုတွေနောက်လိုက်မသွားအောင်လို့ကာကွယ်ဆောင်ရှောက်လို့ပြောတာဒါပဲနော်ကဲဟုတ်ပြီနောက်တဲ့ကာတာတပုတ်ကဆက်ပြီးတော့အဲ့ဒါပြေတပည့်တော်တို့ဒီဝိပဿနာတရားကိုဘယ်နေ့အထောက်အမှာတော့အိမ်ပြန်ပြီးတော့အလုပ်တွေပါပြီးအောင်လုပ်ပြီးမှအထောက်အမလားတော့ဘုံငယ်သေးတယ်ဘာအသေးလို့ကြည့်ပါပြတ်သွားပြအဲ့ဒါကိုဆက်ပြောအေစေဝကိစ္စအတ္တပံနော်ဘယ်လောက်ရမယ့်ကိစ္စကိုကနေပဲစူးစမ်းပါအေစေဝကနေပဲလေအတ္တပံစူးစမ်းအတ္တမှုကိုကိစ္စကရဏီယပြုလိုက်ပါနဗျာရိမရွှေနဲ့ခုပဲလုံးကိုပဲလုံးလို့ပြောတာနော်ကိုပဲလုံးလိုက်ပါဒါစိတ်ရတော့ပဲလေကိုပဲလုံးလိုက်ပါအေ
စေဝကိစ္စအတ္တပံဘာဖြစ်လို့ကိုယ်ပဲတော့ပါလို့ပြောတာကောစေညာမရဏတိဝေနှစ်ပြငါကြတော့ကိုကရှင်မလားသိပါလားဘယ်သူပြောနိုင်ဘူးနော်ကိုနှစ်ပြကရှိအောင်ပါလားမရှိဘူးလားပြောလို့မရဘူးအိုးလုံးငယ်တဲ့နှစ်တော့ကပုံကြီးတစ်ပါးတဲ့စကားမနေ့ကအဲ့ဒီတကားကအဲ့ပုံကြီးစီပုံဆက်တယ်ပုံဆက်ပြီးသိနေမကြောက်ပုံတကောဝင်လာအဲ့တကားဆုံးလို့တဲ့ကိုနာလေးပဲစကားပြောသေးတယ်အခုသိသွားပလားအဲ့မျိုးလေးရှိတယ်နော်အဟောစေအဖြစ်တတ်တယ်ပေါ့အဲ့ဒါကြောင့်မို့လို့အခုပဲလုံပါဆိုတာမပြည့်ရမစဲရသေးဘူးပြည့်စရာစဲစရာဘာမှမလိုဘူးလေစိတ်အာရုံလေးညှို့ပြီးတော့လုံးရုံမဲ့နေစိတ်ကပဲအာရုံနဲ့တဲလိုက်ရုံမဲ့နေ9မိနစ်တဲ9မိနစ်ရမှာပေါ့7မိနစ်တဲ7မိနစ်ရမှာပေါ့ဘယ်တော့မှပြည့်ကစီးရတယ်လုံးလို့ရတာပဲဟုတ်တယ်မလားအာယုန်တဲ့ကိုရောက်သွားဖို့ပဲအရေးကြီးတာကောစေညာမရဏသူဝေဘာဖြစ်လို့နှစ်ပြငါမသိကြဘူးလို့ပြောတာတော့နာဟိနောသင်္ကရန္တေနမဟာတေတေနမစ္ဆုနာစိတ္တိပုပ္ပအလုံးများတဲ့သေမင်းနဲ့ချိန်ချက်လို့ရတာပေါ့ဘူးတဲ့ဝိပဿနာတဲ့ဟိုတလားလောက်တော့ခွင့်ပေးပါကိုတည်းလောက်တော့ပေးပါဒီကြရဲမှာမသိဘူးအဘကလုံနိုင်မလားမလုံနိုင်သင်္ကရာဆိုတာသုံးမျိုးရှိတယ်လက်ဆောင်ပေးပြီးတော့ချော့မလုံပါနဲ့သိတဲ့တောင်ပေးပါဒီတလားတော့ဒီဘဝနေရစေမရဘူးနော်အလိုမို့ရှင်းပြပြီးတော့လက်နဲ့အနိုင်ယူမယ်ဆိုတော့မရဘူးမိတ်ဆွေဖွဲ့လို့လည်းမရဘူးလက်ဆောင်ပေးလို့လည်းမရဘူးမိတ်ဆွေဖွဲ့လို့လည်းမရဘူးတလောက်ဆိုလိုက်တဲ့သိမင်းသူ့ကိုငါအရင်တတ်မဲ့ဆိုပြီးလုပ်လို့လည်းမရဘူးတဲ့အဲ့ဒါကြောင့်မလို့ရက်မရှိပါနဲ့ခဏပဲလုပ်လိုက်ပါလို့မြတ်စွာဘုရားတိုက်တော်တာနော်နောက်ဆုံးခါတာကြတော့ဧဝဝိဟာရေအတ္တပိအဟောရတပတ္တတိတနေရောကြရောတကယ်ကိုကြိုးစားအထုတ်ပြီးဆိုရင်နဲ့အဲ့ဒီကြိုးစားအထုတ်တဲ့ပုဂ္ဂိုလ်ကိုတံဝေပတိကာရတောတိတတ္တောအစိတ်ကနေမှုနေအဲ့ဒီပုဂ္ဂိုလ်ကိုအကောင်းဆုံးသောညတညရှိသူလို့သူတော်ကောင်းတွေကသတ်မှတ်ကြပါတယ်အဲ့ဒါပတိကာရတော့ပဲနော်မြတ်စွာဘုရားတာဝရိတာပြအဘိဓမ္မာတရားဟောရင်ညပ်ပြီးတော့ကာတာလေးပုံရှိရအောင်ချက်တာကြပါတော့ကြတော့ပတိကာရနော်အဲ့ဒီကာတာတိုင်းဒီကနေ့မြန်မာတက္ကရာ1388ခုနှစ်ဆိုတဲ့တဲ့ကလာရှောက်ရှိလာတဲ့အချိန်မှာကိုဘွားမှာတဘူရှိဆုံးတရားတဘူရှိဆုံးကုသိုလ်တဘူရှိဆုံးအသိပညာတို့တွေရရပဲပြီးလို့စိတ်ထဲမှာဝတ်ပြောဝတ်တာဖြစ်ပြီးကုသိုလ်တရားတဏ္ဍာကလမလုံးဖြစ်ပွားအောင်တတိတာ၍ကြိုးစားအထောက်နိုင်ကြပါစေ။
တ္တဝါစွာဘေးရန်ကွာချမ်းသာကြပါစေတတ္တဝါများစွာမေတ္တာရေးချမ်းသောငါဖြံငြိမ်းချမ်းကြပါစေမေတ္တာသက်ရှိချမ်းသာစိတ်ချမ်းသာတို့ရဆန္ဒပြည့်ပါစေဣဒံမေပုညံနိဗ္ဗာနတပိစေယောဟောတုရှင်ဘုရားယနေ့ယခုအတုပြုလို့ရသောတရဏဂုံသီလကိုသောတ္တိယသောတတ္တဝဝတ္ထုတို့ကိုလူတန်းရသောတရားဓမ္မကိုနာယူ၍ဝိပဿနာတရားကိုအတုရသောဒါနကောင်းမှုသီလကောင်းမှုဘာဝနာကောင်းမှုဤကုသိုလ်စုစုသည်နိဗ္ဗာန်ချမ်းသာ၏အကြောင်းတော်ဖြစ်ပါစေတည်းဤကမှုကြောင့်တပည့်တော်တို့သည်ဖြစ်လျက်ဘဝ၌အတိညာကဲ့ပဲ့သောဒုပါလမြတ်နှင့်ဝေခွာ၍အတိညာရှိသောပညာရှိသူတော်ကောင်းများနှင့်သာဆုံတွေ့ရပါစေသာရှင်ဘုရားဤကောင်းမှု၏ဘောဘာကကိုအမိအဘအဘောအဘဆွေပြောညာတိတို့ဟာကုသိုလ်အမြတ်ဝေငါပါကိုဤသနာတော်ဆောင်တတ်လောကဆောင်တတ်တို့ကုသိုလ်အမြတ်ဝေငါပါကို30ဘုံကျင်ဒီကုန်တော်လုံးစုံများစွာတတ္တဝါတို့သည်ကုသိုလ်အမြတ်ကိုယ်စီရကြကုန်သည်ဖြစ်၍ကိုယ်စိတ်နှပြချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်းကုသိုလ်